Hello, Mingalawa. Awin Chenema Chusuwale. Chenoku Pyopya Me Chongyaka Ro. Kensa Yoga Ma Phichin Mu Soyin. Organic Asasa Wo Sa Ba Soe De Chongyaka Le Phit Par Le. Chango Myo Le Nan Si Ni Ma. Chenaw Ye Athetan Mya Sian Ma Ti Yaw Ni Thai Ne. Aei Ei Ngo Chenaw Ma Cha Khana Yaw Tat. Di Lo Le Nan Si Twin Tan Yong Wun Dan Di Ga Zi Wei Thwat Da Ne Ma Cha Khana Song Tat De. Tru Zi Wei De Kha Ti Ywet Di Wei Yin. A teasoing alone tidy liu, you eat it. Genom ya marie so ya teasoing alone chigine, when many ma, the boja dad. Through a few more genorin and jom yam chin. Now a tea yer devo, poka in it a tea you, you will eat it. Genoa twitchy. Through a mwichi tana yen, a poke you, saja the la bo. Through a zewe de liu, tuzan it a job. Genoa sia mau, me chimi. Siamma Shimbia Roma, the Bobo Nale Lavale. Edagaro Nanganjalariga Organic Sasau, Juweira Pide Surago, Diavale. Organic Sasasura Pale. Organic Sasasuraga, Eddie Sasarigu, Saipureka, Potasi Mdomu, Damioza Mdomu, Dashi Kane, Daru Pisidule, Domu Pu. A chap, Midi Daru Pisidigu ma. Matare Sasarigu Kora Pipare. A diga donaga, the bawa mioza guda, domare. The bawa mioza suraga, me noire, masingo, chokami, don't hare miozari pipare. American Nangamaro Organe Sasaria, Doro Kesavare. Oma Sasare, Zile Tivare. Organe Sasaria, Organe Mode Sasari, dead Nasan Nibalaku, Sijivare. Uma api. Organic mahode a tea yue, non organic product we ha, the pong wood, don't that the ma gogo tola suin. A mute to the organic a tea yue suin, the pong wood, not that the ma gogo tola, pibari. A megan lumuriga, jama yu, cgg baby, where you sat out at the poor pibari. A megao yodo ma, organic jadasura, jaware, yama bi maro, machage boo. Organic jadasura ga, Eddie Jekko, the Dan Shaolong, Organic Sasari with a Juliet Jeppede. Eddie Jekko, Aziri Mdaibau. Chitwa Hormoni, Mjibau. Buddha Siri Mjibau. Badarupi Siguma Mjibau. Eddie Jadahale, Sijibar. Hurunga, American Lumuria, Yoga Poo, Doro Jojar. Tajo, Buddha Si Musum, Doro Donjar. Danebe, American Lumuria, Kansa Yoga Musum, Pim Yalare. No long yoga, a pim yadalu, a tea piole, miaraja. A chai yoga musum pibi, the dama pigin, the so moody miaraja, dandy a to a potan lugari, a mia pia song shong la. American deepa pinyashin, jamai pinyashin, sadao saya pinyashiniga, nila musum to the na pula jar. Now soma, organic toko nigada, a tega yoga you, kagwe nang yong pishi la. Danebe, organic sasari go tolobu nila ni. Shajare. Pidu Luru, Jamai, Pina, Pila Jar. Danewe, Organe Sasa, Amigama, Ludi, Miabi, Lujai Miare Sasa, Pilava. Organe Sasa, Ru, Sarajo, Jashina, Jamai, Gonjuri Garo. Namate, Gokan Suari, Pugonga. Organe Sasa, Organe Futriha, Gokana, do a Tiga Jar, Hayari, Alu, Pawemare. Gokan Suago, Pugonzi, Vitamin. That tattoo, manually alone lock bow and body. Organe asasa ma, jamma ye gong you a meow a mea bow and body. Namane, dee jamma ye poo gong lade. Organe asasa, organe food ma, taru be siri, nene little ma bow and a job. Lurie jamma you, and ye pissy de nilan le, machiro bow. Taru sozi a doodle le, ma bow in the loo. Dashi cane taru be siri le, ma bow and a job. Organe sasaria, and ye kin see. Jamai poo gongzi. Jamare sasa sura. Jamare haya, bibi wawa yazibi. Bomu jamabi, deshi jingu kovare. Namato, puta si wariu, dumpia mu gongne. Puta si antibiotic ye tabawa de kuga. Tijare sinyon dai, siba leon tamada. Kuringa yoga puriu tion tanaimare. Dilumam hobe. Siba malege, tamamo. Senior dai,
မတောက်ခဲ့ရင်ကိုရင်းယောဂပိုးတွေကမတည်ပါဘူးမူးယုံများသာရှိပြီးနောက်တစ်ချိန်အဲ့ဒီပိုးသတ်ဆေးကိုခန္ဓာရင်ရှိသွားတတ်ပါတယ်ပိုးသတ်ဆေးကိုစားတဲ့အစားအစာကိုစားတဲ့အခါအဲ့ဒီလိုပိုးသတ်ဆေးကိုခန္ဓာရင်ရှိတဲ့အဖြစ်မျိုးတွေပေါ်ပေါက်လာပါတယ်။ဟုတ်ကဲ့နဲ့အစားအစာတွေစားထားတဲ့လူတယောက်အနေထားနဲ့လိုအပ်လို့ပိုးသတ်ဆေးအန်တီဘိုင်ယိုတစ်ကိုတောက်တုံးရတဲ့အခါအဲ့ဒီ
ပိုကောင်းလာတယ်။ organic မဟုတ်တဲ့အစားအစာတွေကအယောင်သွေးလှတဲ့အလုံးကြီးတွေအရသာကြတော့ပော့ပြက်ပြက်နိုင်လာတယ်။တဘာဝအတိုင်းစိုက်ပျိုးထားတဲ့ organic အစားအစာတွေကအရသာပိုကောင်းတာကိုတွေ့ရတယ်။ဟာရတန်ဖိုးလည်းမြင်မစွာပါဝင်ကြပါတယ်။နံပါတ်5 organic အစားအစာတွေမှာအဆိပ်အတောက်ကင်းစင်တယ်။organic အစားအစာတွေမှာပိုတက်စီ pesticide တွေမသုံးထားဘူးဓာတ်မြေဩဇာ chemical fertilizer တွေကိုလည်းမသုံးထားဘူးတာရှည်ခံစီတဲ့ဓာတ်ရုပ်ပစ္စည်းတွေလည်းမသုံးထားတဲ့အတွက် organic အစားအစာတွေဟာဓာတ်ရုပ်ပစ္စည်းတွေမပါဝင်တာကြောင့်အဆိပ်တောက်ကျင်းစင်နေပါတယ်နံပါတ်6နှလုံးကျန်းမာရေးပိုတိုးတက်လာတယ် organic အစားအစာမှာမကောင်းတဲ့အဆီနဲ့မကောင်းတဲ့ကိုလက်စထရောတွေမပါဝင်တာကြောင့်နှလုံးကျန်းမာရေးကိုကောင်းစေတယ်။ဒါ့အပြင် organic အစားအစာမှာတန်ဓာတ် magnesium phosphorus နဲ့ vitamin C ပေါ်ကျွယ်ဝလာတာကြောင့်နှလုံးကျန်းမာရေးကိုပိုကောင်းစေတယ်။နံပါတ်9 organic အစားအစာတွေမှာစွမ်းအင်တွေပေါ်ကျွယ်ဝတယ်။ organic အစားအစာတွေကိုစားလိုက်တဲ့အခါတစ်နေ့တာလုံးစွမ်းအင်တွေကိုထုတ်လုပ်ပြီးနိုင်တယ်။နံပါတ်10အစားအသောက်ကဖြစ်စေတဲ့ရောဂါတွေကိုချော့ချပေးနိုင်တယ်။တက်ကြီးရွယ်ဦးတွေဟာ organic အစားအစာတွေကိုစားမယ်ဆိုရင်အစားကြောက်ဖြစ်ပေါ်တဲ့နေမကောင်းဖြစ်ခြင်းကိုကာကွယ်နိုင်ပါတယ်။ organic အစားအစာတွေကိုအသက်ကြီးတဲ့လူတွေစားမယ်ဆိုရင်ကျန်းမာပြီးအသက်ရှည်စေပါတယ်။နံပါတ်9ပိုးမွားတက်စီ pesticide ကိုဖြတ်တောက်ပစ်နိုင်တယ်။တမယိုးကြစိုက်ပျိုးတဲ့အခါပိုးမွားတက်စီpesticide ကိုသုံးရပါတယ်အဲ့ဒီပိုးမွားတက်စီအပြင်ပေါင်းတက်စီ herbicide ကိုလည်းသုံးရတယ်အဲ့ဒီဓာတ်ရုပ်ပစ္စည်းတွေကြောင့်ကန်ဆာတွေအစာရင်ရောဂါတွေခေါင်းကိုက်ခြင်းငွေရပါအင်္ဂါချွေရင်းခြင်းကိုခံစွမ်းအားကျဆင်းခြင်းအရွယ်မတိုင်ခင်တည်ဆုံးခြင်းစတဲ့ရောဂါများစွာကိုဖြစ်စေပါတယ်ငယ်ရွယ်ဖွံ့ဖြိုးကာစအရွယ်မှာပိုးမွားတက်စီအန္တရာယ်ဟာဘဝတစ်လျှောက်လုံးကိုကြီးမားတဲ့ဆိုးကျိုးဖြစ်စေပါတယ်။ organic အစားအစာတွေဟာအဲ့ဒီပိုးမွားတက်စီကိုလုံးဝမသုံးတာကြောင့်အထက်ကပြောတဲ့ယောဂါတွေကိုကာကွယ်ပီးသားဖြစ်စေတယ်။ဒါကြောင့်ကျန်းမာပြီးအသက်ရှိတဲ့အကျိုးကိုလည်းရစေတယ်။ငယ်ရွယ်ဖွံ့ဖြိုးကာစအရွယ်မှာပိုးတက်စီရဲ့အန္တရာယ်ကကင်းဝေးတဲ့ဟာဘဝတစ်လျှောက်လုံးအတွက်ကောင်းကျိုးများစွာကိုရရှိစေကြောင်းကိုတွေ့ရှိရပါတယ်။ကိုယ်ခန္ဓာကြီးထွားဖွံ့ဖြိုးမှုကောင်းစေတယ်။ဉာဏ်ရည်ကောင်းစေတယ်စတဲ့အကျိုးတရားတွေကိုရရှိစေပါတယ်။နံပါတ်30ဆန့်ကျင်ဓာတုပစ္စည်း antioxidant ပိုရှိလာတယ်။ဆန့်ကျင်ဓာတုပစ္စည်းတွေဟာခန္ဓာကိုယ်ကိုကျန်းမာရေးကောင်းကျိုးများစွာဖြစ်စေပါတယ်။ organic အစားအစာမှာကိုယ်ခန္ဓာကိုအန္တရာယ်ဖြစ်စေတဲ့ဓာတုပစ္စည်းမပါဝင်တဲ့အတွက် organic အစားအစာကရရှိတဲ့ဆန့်ကျင်ဓာတ်တိုးပစ္စည်းတွေဟာစွမ်းဆောင်ရည်မြင့်မားနေတာကိုတွေ့ရပါတယ်။ organic အစားအစာမှာပါဝင်တဲ့ဆန့်ကျင်ဓာတ်တိုးပစ္စည်းတွေဟာနှလုံးရောဂါကိုကာကွယ်ပေးနိုင်တယ်လို့အမြင်အာရုံနဲ့ပတ်သက်တဲ့ရောဂါတွေ vision problem တွေကိုကာကွယ်ပေးနိုင်တယ်။တက်ကြီးသတိမိတ်ရောဂါ၊စောစောစီးစီးအိုမင်းရင်းရောခြင်းတွေကိုလည်းတားဆီးပေးနိုင်ပါတယ်။နံပါတ်7ကင်ဆာရောဂါကိုကာကွယ်နိုင်သူဒီနာပြုတ်ကျဲအရ organic အစားအစာတွေမှာပါဝင်တဲ့ဆန့်ကျင်ဓာတ်တိုးပစ္စည်းတွေကြောင့်ကင်ဆာရောဂါကိုကာကွယ်နိုင်ကြောင်းတွေ့ရှိရပါတယ်အစားအဆုံးကြည့်ရှုအားပေးအတွက်ကျေးဇူးတင်ပါတယ်နောက်နောက်လောလောကူကြည့်ရှုနိုင်ဖို့အတွက် subscribe ကိုတစ်ချိန်နှိပ်ပေးထားပါလို့မြတ်တမ်းရက်ခံပါတယ် like နဲ့ share ကိုလည်းနှိပ်ပေးစီခြင်းပါတယ်လူသားအလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် happy great day